အားလုံးသိကြတဲ့အတိုင်းပြီးခဲ့တဲ့နှစ်ပတ်လောက်ကပေါ့နော်Revit 2024 New Version ထွက်တယ်အဲ့ဒီမှာတို့ကrelease video ဆိုပြီးတော့ထွက်လာတယ်ပေါ့နော်အဲ့ video ကိုကျွန်တော်ကပြန်ပြီးတော့ဒီ video ကနေကျွန်တော် review လုပ်ပေးသွားမှာဖြစ်ပါတယ် Let's take a look. Fulfilling a long-standing customer request, Revit now has Dark Theme. This enhancement headlines a slew of user interface modernizations in Revit 2024. အဲ့တော့အရင်ဆုံးပေါ့နော်သူကဘာလေးချိန်သွားလဲဆိုတော့သူ့ရဲ့user interface ကိုသူက that theme ပါလာတယ်နော် that mode ပါလာတာဆိုလိုတာတချို့AutoCAD လုံးဝ heavy AutoCAD user တွေရှိတယ်အဲ့ဒီမှာကျွန်တော်တို့ကscreen ကပေါ့နော် background က black color လေးနဲ့ကျွန်တော်အပေါ်တက်တွေက black color လေးနဲ့နော်အဲ့လိုလေးသုံးခဲ့ကြတာရှိတယ်နော်အဲ့လိုပုံစံမျိုးကိုသူကနော်Revit မှာလည်းပြန်ပြီးတော့အဲ့လိုမျိုး that theme အနေနဲ့သုံးချင်တယ်ဆိုရင်သုံးလို့ရအောင်လို့ that mode ပါလာတာပေါ့နော် that mode feature လေးပါလာတယ် that allow you to work more comfortably and intuitively. A new My Insights panel has been added to the Revit home. By aggregating usage data and finding trends in your workflows, Revit helps you quantify your most common commands and keystrokes. နောက်တစ်ခုကကျွန်တော်တို့ရက်30အတွင်းပေါ့နော်ကျွန်တော် Revit ကိုကျွန်တော်ဘာတွေသုံးထားတယ်ဆိုတာကိုသူက map ပေးထားတာပေါ့နော်အဓိကတော့memory map ပေးထားတဲ့သဘောပဲအဲ့တော့ကျွန်တော်ကရက်30အတွင်းကျွန်တော်ဘာတွေလုပ်ထားတယ်ဘာတွေပေါ့နော်အထူးသဖြင့်ကျွန်တော်ဘယ်အောင် focus ထားတယ်ဆိုတာလေးကိုသူကreview အနေနဲ့ပြန်ပြီးတော့ကြည့်လို့ရတဲ့pie chart လေးတစ်ခုထုတ်ပေးတာပေါ့နော် and offers suggestions for how you can optimize and save time when completing design tasks. Revit 2024 ships with a new interdisciplinary imperial and metric template, along with new sample content. နောက်တစ်ခုကကျတော့သူ့ရဲ့ဟောပါနော် template တွေအဲ့တော့ metric template imperial template ကိုထပ်ထည့်လာတာ multidisciplinary ဆိုပြီးတော့ Snowden Towers, a multi-story mixed-use building typical of a green urban infill project, is now available for နောက်တစ်ခုကနော်ထူးခြားတာလေးကဘာလဲဆိုတော့ sample model ကိုသူ change ပြလိုက်တယ်နော်ဒီ model ကဘာတွေပါလဲဆိုတော့တကယ် model က complex model လေးတစ်ခုပါလာတယ်နော်နောက်အဲ့ model မှာသူကarchi structure တွေမဲလားဆိုတော့မဟုတ်ဘူး MME ပါပါတယ်နော်အဲ့တော့ကျွန်တော်တို့ new user တွေအနေနဲ့ပေါ့နော် Revit user တွေအနေနဲ့ဒီ model sample model ကိုအခြေခံပြီးတော့ကိုယ့်ရဲ့ဒီ modeling workflow တွေပါတယ်နော် modeling methodology တွေဒါတွေကိုကျွန်တော်တို့လေ့လာလို့ရတယ်အဲ့တော့ဒီ model လေးကတော့တို့လုံးဝတကယ်ပေါ့နော်ရောပေးထားတဲ့ model လေးနော်အဲ့တော့အဲ့ဒါလေးကိုလည်းကျွန်တော်စမ်းကြည့်ခြင်းနောက်ပိုင်းစမ်းကြည့်လို့ရတယ် for you to discover. The model can be used as a learning resource and is a good example of documentation best practices, including scan to BIM for historic preservation and multidisciplinary design coordination. Revit 20 documentation အတွက်ကောပေါ့နော်အဲ့ model မှာသူ documentation မှာပါတယ်အဲ့တော့ကျွန်တော်တို့ကဘာလေးလာလို့ရလဲဆိုတော့တို့ဘယ်လိုပေါ့နော်schedule တွေဘယ်လို create လုပ်ထားတယ်နော် documentation ဘယ်လိုလုပ်ထားတယ်ဆိုတာအစကျွန်တော်လေ့လာလို့ရတယ်နောက်တစ်ခုကscan data ပေါ့နော် scan ဖတ်ထားတဲ့ point cloud data model ပါသူထည့်ပေးထားသေးတယ် Revit 2024 helps you improve the quality of your site design with the introduction of topo solids. Model topography and document landscape projects more efficiently. Topo solids are families built from CAD import. နောက်တစ်ခုပေါ့နော်အကြီးမားဆုံးပြောင်းလဲမှုကတော့topo surface ကိုသူတို့ကtopo solid ဆိုပြီးတော့ခေါ်လိုက်တယ်သူ့ရဲ့UI လေးလည်းပြောင်းသွားတယ်နော်အဲ့တော့ဘာဖြစ်သွားလဲဆိုတော့အရင်တော့ကျွန်တော်တို့ကtopo surface ကတိတ်ပြီးတော့ဗျာအသုံးမဝင်ဘူးကျွန်တော်တို့ကconnect ထည့်လိုက်တယ်နော် point လေးတွေထည့်လိုက်တယ် surface တွေဆွဲလိုက်တယ်အခုကျတော့ surface မဟုတ်တော့ဘဲနဲ့သူ solid တစ်ခုဖြစ်သွားတယ်နော်ဆက်ကြည့်အောင် as solid geometries with complex compound layers and tight parameters. Model site excavations or tunnels using solid Boolean operations with အဲ့တော့သူကအရင်တော့ပုံစံတိုင်းပဲကျွန်တော်တို့မှာsurvey plan ရှိတယ်ဆိုရင် topo plan ရှိတယ်ဆိုရင်အဲ့ topo plan ကိုကျွန်တော်တို့ကtopo solid အနေနဲ့ပြောင်းလိုက်လို့ရတယ်နော်ပြောင်းပြီးသွားရင်သူကဘာဖြစ်သွားလဲဆိုတော့သူ floor ပုံစံမျိုးလေးဖြစ်သွားတယ်သူရဲ့သဘောတရားကကျွန်တော် floor creation နဲ့တူတယ်ဒါပေမဲ့သူ့မှာထူးခြားတာက condo ပေါ့နော် condo line တွေပါတယ်နောက်သူ့ရဲ့grade တွေပေါ့နော် height တွေကျွန်တော်တို့လို့လို့ adjust လုပ်လို့ရတယ်နော် mass voids, cut topography with elements in other categories, and make faster edits. civil work တွေဆိုရင် land တွေတရားတွေပေါ့နော်အဲ့ဒီမှာကျွန်တော် land တွေဒါမှမဟုတ် tunnel တွေပါတယ်ဆိုရဲဆိုရင် topo solid ကိုကျွန်တော်တို့ကအပေါက်ဖောက်ချင်တာမျိုးတွေနော် extrude ပြချင်တာမျိုးတွေနော်လိုင်ကောင်းဖောက်ချင်တာမျိုးတွေဆိုရင် void တွေပါတယ်အပေါက်တွေဖောက်ချင်တယ်ဆိုရင်သူ model in place ကို family ကိုယူသုံးပြီးဖောက်ရုံပဲ with split and subdivide operations. Grade surface points more efficiently with the point editor, just as you would use. ပြီးတော့ကျွန်တော်တို့topo solid ပေါ်မှာကျွန်တော်တို့အရင်တော့ဥမာ land ဆို land အတွက်ကျွန်တော်တို့ကsubdivision တွေလုပ်ကြတယ်ဗျာ subgrade တွေလုပ်ကြတယ်ထပ်ပြီးတော့ land root လေးတွေထပ်ဖောက်ကြတယ်အခုကျတော့သူအဲ့လိုမျိုးတွေများလားဆိုမဟုတ်တော့ဘဲနဲ့သူလွယ်လွယ်ကူလုပ်လို့ရတယ်ပြီးတော့အဲ့ surface ကိုနိုင်က surface မဟုတ်တော့ဘဲနဲ့ solid ဖြစ်သွားတာဆိုလိုတာကျွန်တော်တို့အဲ့နေရာမှာtopo တစ်ခုဆွဲလိုက်တယ်နော်မြေသားနဲ့ကျွန်တော်တို့ land နဲ့ဆိုရင် land over ကျွန်တော် set division သုံးပြီးတော့ဖောက်လိုက်တဲ့အချိန်မှာအဲ့ဒီကောင်ကိုကျွန်တော်တို့ height တွေ change လို့ရသွားတယ်နော်အထူတွေ thickness ပါလာတာပေါ့နော် Use the familiar shape editor. Display patterns aligned on an entire surface of shape edited floors. နောက်တစ်ခုကကျွန်တော်တို့display pattern ကျတော့ဘယ်လိုလဲဆိုကျွန်တော်တို့ tile တွေဘာတွေမှာကျွန်တော်တို့က floor ကိုဗျာကျွန်တော်တို့ modify လုပ်လိုက်တဲ့အချိန်မှာနော်ဘယ်လိုဖြစ်သွားလဲဆို floor တွေ modify လုပ်လိုက်ရင်line တွေပေါ်လာပြီးတော့ဗျာမညီတဲ့အချိန်မှာ pattern တွေကပြောင်းလာသူ့ရဲ့ pattern shape တွေကိုကျွန်တော်တို့ကသူ့ရဲ့shape alike ကိုပေါ့နော်တစ်ခုချင်းစီလိုက်ပြီးတော့ select လုပ်လို့ရပါတယ်နော်အဲ့တော့တစ်ခုချင်းကျန်တဲ့ဟာကိုမချင်းချင်းမချင်းမဲ့ထားလို့ရတယ်အဲ့တော့အဲ့အတွက်တော်တော်လေးကောင်းတယ် Enhancements for visualization help architects tell a more complete and compelling story for their design concepts and
then အရင်ထူးခြားတဲ့ဟာကတော့ဘာလဲဆိုတော့ကျွန်တော်တို့ဒီ twin motion ပေါ့နော် epic game ကထုတ်တာ twin motion ဆိုတာကလည်းဒီတော်တော်များလေးသိကြမယ်မသိတဲ့လူလည်းရှိမယ်သူကဒီ Unreal Engine base ကိုသုံးပြီးတော့ဒီပြောမယ်ဆိုရင် Unreal Engine ကိုမသုံးတတ်တဲ့လူတွေအနေနဲ့ဒီ twin motion ကိုပေါ့နော် live version ပုံစံမျိုးထုတ်ထားတာrendering software simulation လည်းလုပ်လို့ရတယ်object simulation ပေါ့နော်အဲ့တော့အဲ့ software ကိုသူတို့က Autodesk နဲ့ပေါင်းပြီးတော့သူတို့ရဲ့ဒီ AEC collection package အောက်ကိုထည့်လိုက်တာအဲ့တော့ဘယ်လိုကောင်းသွားလဲဆိုတော့ဒီ company တွေကပေါ့နော်ဒီ rendering software ကိုကျွန်တော်တို့ကတီးတဲ့မဝယ်စရာမလိုတော့ဘဲနဲ့ကျွန်တော်တို့ဒီ AEC collection ဝယ်လိုက်တာ ਨੇ ဒီ twin motion ကိုကျွန်တော်တို့ကရွေးလို့ရသွားတယ်ဗျာအဲ့တော့ဘာအတွက်ကောင်းလဲဆို company တွေမှာတီးတဲ့တခြား rendering software တွေတီးတဲ့အတွက်ပတ်စံကုန်စရာမလိုတော့ဘူးဒီ software ကိုပဲကျွန်တော်တို့ကသုံးလို့ရသွားပြီเนาะအဲ့ဒါလေးကသူတို့ရဲ့တော်တော်လေးကောင်းတဲ့ကောင်းတယ်လို့ပြောလို့ရတယ်เนาะ Explorations. AutoSync with Twinmotion for Revit provides a live link between Revit and Twinmotion. Other visualization နောက်တစ်ခုကဒီ auto-sync button လေးပေါ့နော်အရင်တော့ကျတော့ twin motion က real time synchronization မဟုတ်ဘူးအဲ့တော့အခုတော့ဘယ်လိုဖြစ်သွားလဲဆိုတော့အဲ့ဒီမှာ auto-sync button လေးပါလာတော့သူက auto-sync ခလုတ်ကိုနှိပ်လိုက်တာနဲ့ဒီ twin motion မှာတန်းပြီးတော့ changes real time changes ကိုမြင်ရမှာဖြစ်ပါတယ် upgrades include a new visual style that displays material textures consistently. နောက်တစ်ခုကဒီ visual style မှာပေါ့နော် texture ဆိုတဲ့ဟာလေးပါလာတယ်အဲ့တော့အဲ့ဒါလေးကဘယ်လိုဖြစ်သွားလဲဆိုတော့ဒီ texture ကိုကျွန်တော်တို့တစ်ခါတည်းဓာတ်ရိုက်ကြည့်လို့ရသွားတယ်ကိုသုံးထားတဲ့ material texture ဘယ်လိုလဲဆိုတာကိုတစ်ခါတည်းကြည့်လို့ရသွားတော့ပေါ့နော်ဟိုဘယ်လိုပြောမလဲ rendering ချတာမျိုးမဟုတ်ဘဲနဲ့တစ်ခါတည်းမြင်နေရတဲ့ပုံစံမျိုး while minor enhancements to sun and solar studies reveal the solar path with down to the second precision. ဒါလေးကတော့ဒီ minor ဟိုပါပေါ့နော် solar ဟိုပါလေးလောက်လိုက်တာဘာလဲဆိုတော့ကျွန်တော်ဒီအရင်တော့ကျွန်တော် solar study လုပ်ရင်သူက15 minute က minimum ဖြစ်မယ်နော်အထက်ထပ်ပြီးတော့ short လို့မရဘူးအဲ့တော့အခုကကျတော့ second light ကျွန်တော်ပြောင်းလဲနေတာမျိုးကိုကြည့်ချင်တယ်ဆိုရင် second light second အထိ short ချလိုက်တာပေါ့နော်အဲ့တော့ဒါကတော့တအားကြီးကိုကြီးကြီးမားပြောင်းလဲတာမျိုးမဟုတ်ပါဘူး are used for energy analytical model creation. This works independently of the room bounding setting. Toggle this functionality on or off in the energy settings dialog. နောက်တစ်ခုကတော့ဒီကျွန်တော်တို့ energy analysis လုပ်တာမျိုးပေါ့နော်အဲ့တော့ engineer တွေကကျွန်တော်တို့ဒီ energy analysis လုပ်ချင်တယ်ဒီ Revit model ကနေဆိုရင်သူကနည်းနည်း feature လေးတွေတချို့ချိန်သွားတာရှိတယ်နော်အဲ့ဒါလေးနည်းနည်းကြည့်အောင် Energy analytical model for use in insight, systems analysis, and third-party tools via a GBXML export. ဒါကတော့ဒီ Insight 360သုံးတဲ့လူတွေအနေနဲ့ပေါ့နော်ဒီ energy analysis model ကိုဟိုအရင်တိုင်းမှာပဲကျွန်တော်တို့သူ့မှာ system analysis တွေပြန်မြင်ရမယ်နော်ဘာတွေနဲ့မြင်ရမယ်နော်ဒါတွေပြန်မြင်ရမယ် Revit 2024 also enhances electrical load analysis capabilities, first introduced for electrical engineers in Revit 2023. Engineers can now use demand factors and manage load sets for non-coincident backup equipment loads. Use the system browser to assign loads to a load set. ဒါကတော့ဒီ electrical engineer တွေအတွက်ပေါ့နော်သူတို့ဒီ electrical နဲ့ပတ်သက်တဲ့ loading calculation တွေမှာ changes တချို့ထပ်ထည့်ပေးထားတာဖြစ်ပါတယ် Load set and specify standby quantities to better quantify and document impacts to total demand loads. Evolving capabilities for electrical analysis support electrical engineers looking to reduce overall design time and improve quality when working in BIM. Concrete detailers will find powerful rebar documentation features in Revit 2024. အဲ့တော့ rebar detailing နဲ့ပတ်သက်ပြီးသူကဒီ changes တချို့ပေါ့နော်ထည့်ပေးထားတယ် documentation အတွက်ပါပေါ့နော် rebar documentation မှာထုတ်ဖို့အတွက်သူက changes လေးလုပ်ထားတယ် Bending details can be created for the selected bars and placed anywhere next to the concrete elements. The same principle stands for bending details in the schedules. နောက်တစ်ခုကဒီ rebar detailing လုပ်တဲ့အချိန်မှာကျွန်တော် rebar shape တွေဆွဲရပေါ့နော်rebar shape တွေကိုကျွန်တော်တို့ကဒီ concrete geometry မှာဆွဲပြီးသွားရင်အဲ့ rebar shape ကိုကျွန်တော်တို့က geometry အပြင်ဘက်ကိုကျွန်တော်ဆွဲထုတ်လိုက်လို့ရတယ်အဲ့တော့ documentation အတွက်နည်းနည်းပိုကောင်းတာပေါ့နော် For freeform rebars, greater control over stirrup orientation and new path alignment options bring more precision to the detailing workflow. New functionality for rebar allows detailers to create more complete shop drawings following industry best practices for reducing fabrication errors and on-site rework. Structural engineers can save time with new enhancements to structural loads. နောက်တစ်ခုကတော့ဒီ structural analysis ပေါ့နော် structural engineer အတွက် structural analysis လုပ်မယ်ဆိုရင်သူကလိုချင်တဲ့နေရာတွေကိုလိုက်ပြီးတော့ပေါ့နော် loading ချတာမျိုးတွေနော်ပြောမယ်ဆို sketch ဆွဲလို့ရသွားတယ်ပေါ့နော် Apply hosted loads to specific areas of panels and members for more versatile and accurate definition of structural loads and increased analytical modeling flexibility. Loading helps differentiate load. Analytical model ကိုကျွန်တော်တို့က color shape တွေပြန်ပြီးတော့ filter ဒီခွဲထုတ်လို့ရသွားတယ်ဗျာအဲ့တော့ filter လေးကိုကြိုက်တဲ့ color လေးပြန်ချိန်လို့ရသွားတယ် Load natures, resulting in more clear documentation of the analytical model. In addition, multiple analytical panels or members can be associated to a single physical object. ဒါတော့ကျွန်တော်ဒီ analytical model မှာသုံးထားတဲ့ shape တွေကို combine လုပ်တာမျိုးတွေ join လုပ်တာမျိုးတွေလုပ်လို့ရသွားတယ် Or vice versa, which improves coordination updates across physical and analytical models, reducing overall design time. You can now link a coordination model view from Autodesk Docs into your current Revit project. ဒီကျွန်တော်ကဒီ coordination model ပေါ့နော် coordination model ဆိုတဲ့ tab လေးကဘာလုပ်လို့ရလဲဆိုကျွန်တော် Navis Swap တို့ဘာလို့ကျွန်တော်တို့ lightweight ပေါ့နော် NWC file ကိုကျွန်တော်တို့ရဲ့ဒီ Revit မှာattach တွဲပြီးတော့ကျွန်တော်တို့ကြည့်တာမျိုးပေါ့နော် visualize လုပ်တာမျိုးလုပ်လို့ရတယ်အဓိကတော့ဒီ file size ကို short ချတဲ့အနေနဲ့သုံးကြတာပေါ့နော်အခုကျတော့သူကဘာရသွားလဲဆိုတော့ဒီ
cloud ကပေါ့နော် cloud ကလာတဲ့ဒီ file တွေကိုဒီထဲမှာကျွန်တော်တို့ link ချိတ်လို့ရတယ်ချိတ်ပြီးတော့ကျွန်တော်တို့ကြည့်လို့ရတယ် ensuring data integrity and improving project performance when working in teams. Link models and views directly into Revit from any of the 60 plus formats supported by docs. Underlay the coordination model as visual reference when designing in Revit, and use Snap to functionality to work. အဲ့တော့နောက်တစ်ခုကကျတော့ snap ဖန်လို့ရတယ်အဲ့တော့ तू က format ပေါင်း60ကျော်ရှိတယ်ပေါ့နော် link မှာကျွန်တော်တို့ format ပေါင်း60ကျော်ရှိတယ်တဲ့ဟာနေကျွန်တော်တို့ကလှမ်းပြီးတော့ link ချိတ်လိုက်အောင်ပဲပြီးတော့ကျွန်တော်တို့အဲ့အရင်တော့ကျတော့ကျွန်တော်တို့က link ပဲချိတ်လို့ရတယ်ကျွန်တော်တို့ကထိတွေ့ကင်ထွယ်လို့မရဘူးပေါ့နော်အခုကျတော့အဲ့ link ချိတ်ထားတဲ့ဒီ coordination model ကိုကျွန်တော်တို့က snap ဖန်လို့ရပါတယ်နော်အဲ့ဒါလေးကတော်တော်ကောင်းတယ် Revit 2024 provides intuitive enhancements to core layout sheet. အဲ့တော့နောက်တစ်ခုကကျတော့ဒီ sheet နဲ့ပတ်သက်ပြီး changes လေးတွေတချို့ပြောင်းလဲသွားတာလေးတွေ့ရမယ် Enhancements to core layout sheets and documentation functionality. And small but helpful upgrades reduce time when managing document sets, like enhancements to the move align to sheet and open sheet commands. You can now also place multiple views and schedule. အရင် version တော့ကျွန်တော်တို့က sheet ထဲကိုကျွန်တော် view တွေခေါ်ထည့်မယ်ဆိုရင် view တစ်ခုချင်းစီပဲခေါ်ထည့်လို့ရတယ်အခုကျတော့ကျွန်တော်တို့ view 3-4ခုရှိတယ်ဆို3-4ခုကိုတစ်ခါတည်း sheet ထဲကို drag ဆွဲထည့်လို့ရသွားတယ်ပေါ့နော် on a sheet at once. In addition, now just a single parameter allows you to control the row height in your schedule, making it easier to read and adjust. နောက်တစ်ခုကကျတော့ကျွန်တော်တို့ဒီ schedule နဲ့ပတ်သက်ပြီးတော့သူ့ရဲ့ schedule layout ဟာလေးကိုကျွန်တော်တို့ adjust လုပ်ချင်တာမျိုးဆိုရင်adjust လုပ်လို့ရတဲ့ function လေးတချို့ထပ်ထည့်ထားတယ် Even better, search has been added to the project browser. And to more easily track and call out changes to document sets, နောက်တစ်ခုကကျတော့ကျွန်တော်ဒီ project browser မှာဟို search ရှာတာမျိုးပေါ့နော်တစ်ခုခုသိချင်တာမျိုးတစ်ခုခုကိုကျွန်တော် trace ပြန်ရှာချင်တာမျိုးဆိုရင် short keyword လေးနဲ့ရိုက်ရှာတာမျိုးကိုနည်းနည်းလေး upgrade လုပ်လိုက်ပေါ့နော်ပို့ပြီးတော့လွယ်လွယ်ကူကူရှာတွေ့နိုင်အောင်လုပ်ပေးထားတယ် you can now create a schedule containing Revit revision clouds. Upgrade to Revit 2020. နောက်တစ်ခုကကျတော့ဒီ revision ပေါ့နော် revision တွေကျွန်တော်ထည့်တယ်နော် cloud တွေထည့်ထားဆွဲထားတယ်အဲ့တော့ဘယ် revision ကဘယ် view ကိုညွှန်းတာလဲဆိုတာအတွက်ကျွန်တော်တို့က revision schedule လေးထည့်ထားတယ်ပေါ့နော် with new features and enhancements that better support architects, engineers, and construction professionals across all phases of a design and construction project. ဒါကကျတော့ဒီနောက်ဆုံးပုံစံလေးဒီဟာလေးကကျတော့ဗာလဲဆိုတာ Twinmotion ထဲမှာသူတို့ render simulation လုပ်ထားတာမျိုးပေါ့နော်အဲ့တော့အဓိကတော့ဒါကတော့ presentation အတွက်သုံးတယ် twinmotion.com မှာကျွန်တော်တို့သွားပြီးတော့ဒီ educational version ကိုလည်း download ဆွဲလို့ရတယ်ဒီကျွန်တော် AC collection ဝယ်ထားတဲ့ company တွေဆိုရင်သူကသူ့ရဲ့ဒီပေါ့နော် page မှာသွားပြီးတော့ကျွန်တော်တို့ access license သွားပြီးယူရမှာပေါ့နော်အဲ့ဒါဆိုရင်တော့ကျွန်တော်တို့သုံးလို့ရမယ်နော် professionally ကျွန်တော်တို့သုံးလို့ရမယ်ဒီ software လေးကတော့ကျွန်တော်တို့အခုက2023ပဲရှိသေးတယ်ဒါပေမဲ့သူတို့ကကြိုပြီးတော့ပေါ့နော်2024ဆိုပြီးတော့ marketing ကဆင်းနေပြီသူတို့ရဲ့ feature တွေကိုမိတ်ဆက်နေပြီအဓိကတော့ဒီ user တွေကိုပေါ့နော်ဆွဲဆောင်တာပေါ့နော်အဲ့တော့ဒါတွေကတော့ကျွန်တော်တို့အဓိကတော့သူတို့ roadmap တွေထဲမှာရှိပြီးသားသူတို့ software တိုင်းမှာသူတို့ရဲ့ roadmap ဆိုတာရှိတယ်အဲ့တော့ roadmap ထဲမှာသူတို့ဘာတွေထည့်ချင်တယ်နော်ကျွန်တော်တို့ feedback လည်းပေးလို့ရတယ်နော်သူတို့ suggestion တွေပေးလို့ရတယ်နော်အဲ့တော့အဲ့ဒီထဲကအတိုင်းပေါ့နော်တချို့ဟာတွေပါလာတာမျိုးပေါ့နော်သူကအဲ့တော့ဒီနေ့တော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်